ပြောင်စုလွှတ်တော်မှာဥရီနဲ့ညီညွတ်ခြင်းမရှိဘဲဖွဲ့စည်းပေးခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥရီပြင်ဆင်ရေး45ဦးပူးပေါင်းကော်မတီကိုဖျက်သိမ်းပြီးပို့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ပြောပွဲမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတောင်ရီကပြည်ထောင်စုလွှတ်တော်တို့အကြံပြုပြောကြားခဲ့တယ်လို့သိရပါတယ်။မလစနီယန်ဒီကပြုလုပ်တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာဖွဲ့စည်းပုံအခြေခံဥရီကိုဒုတိယကြိမ်ပြင်ဆင်တဲ့ဥရီမူကျန်းလေးလာစစ်စေးပူးပေါင်းကော်မတီရဲ့အစည်းအဝေးခန်းစာပေါ်လွှတ်တော်ကိုယ်စားလှယ်များကဆွေးနွေးရမှာဦးတောင်ဝင်းကဆွေးနွေးရမှာထဲသွင်းပြောကြားခဲ့တာဖြစ်ပါတယ်။လက်ရှိဆောင်ရွက်ချက်တွေအားဥပဒေနဲ့မညီချောင်းကျွန်တော်တို့ပြပြပြီးဖြစ်ပါတယ်။ဒါကြောင့်မလို့ပြည်တော်တို့တော်နေတဲ့ဥပဒေပြည့်မှန်တဲ့ရုပ်ကိုတိကောက်ကိုဖြည့်သိမ်းနိုင်ဖို့ကျွန်တော်အကြံပြုပြပြလို့ဒါကတော့နံပါတ်1အရေးကြီးအစိုးရဟုတ်တဲ့ဥပအောင်ကြည်ညွန့်ရဲ့အရေးကြီးအစိုးရတည်ပြုခဲ့ခြင်းကိုပြန်လည်ကြိုသိပြီးတော့ဥပဒေနဲ့မညီတဲ့45ဦးကော်မတီကိုဖြတ်သိမ်းပေးတာ။တကယ်လို့လည်းပထမကြိုလွတ်တော်မှာဒီလိုအစီအစဉ်ဆောင်ရွက်ခဲ့တာရှိပါလေ။ဒီမှာစာအုပ်ထုတ်ပြန်ထားရှိပါတယ်။နံပါတ်1ဦးဇလဲ143ရောက်ကဥရနဲ့ညီတင်ထားတဲ့ပြင်ဆင်ရန်ပုံမှန်161ပြင်ဆင်ရန်အတွက်ကိုဥပဒေဤဥပဒေများနဲ့တိုင်ဆက်လက်ဆောင်ရည်။ဒါပြင်ဖွဲ့စည်းပုံရှေ့ကန်ဥပဒေကိုပြည့်ရည်ပြုသလိုနီရန်ပုံမှန်တက်ကစာပြီးပြင်ဆင်မယ်လို့ကြွေးကြော်နေတာဟာဖြစ်စည်းရေးကိုဥတည်နေတာဖြစ်တဲ့အတွက်ရှေ့ကန်ဥပဒေပုံမှန်384ကိုဖောက်ဖျက်ရမရအောင်အချိန်မီတားဆီးပေးဖို့လဲဦးတောင်ရီကဆွေးနွေးပြောကြားသွားခဲ့ပါတယ်။ဒီကိုရှေ့ကန်ဥပဒေကိုပြည့်ရည်ပြုသလိုမိသားစာပြီးပြင်ဆင်မဲ့လို့တွေးထုတ်နေခြင်းဟာဖြစ်စည်းကိုဥတည်နေတာဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်384ထောက်ဖျက်ရမယ့်အချိန်မီတားဆီးပေးရန်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမှာဖြစ်စည်းကိုဥတည်နေတဲ့ဥပဒေပုံစံမျိုးကိုဖိနှိပ်ပေးရန်အစိုးရကိုထိန်းချုပ်ပေးဖို့နဲ့ဥပဒေနဲ့မညီတဲ့ပုံရများကိုရန်တပ်ပြီးဥပဒေနဲ့ညီလှုပ်ဆောင်ပေးရန်တိုက်တွန်းရင်းဒီကုန်ချုပ်အပ်ပါတယ်ပုံမှန်261ပြင်ဆင်ရေးတင်ပြချက်နဲ့ပတ်သက်ပြီးပူပေါင်းကော်မတီဖွဲ့ရမှာပြည်ထောင်စုလွှတ်တော်ရဲ့ new rate ပုံမှန်135ရဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယကြိမ်ပြင်ဆင်တဲ့ဥပဒေမူကြမ်းလေးလာစစ်ဆေးရေးပူပေါင်းကော်မတီကိုဖွဲ့စည်းတယ်လို့အမိန့်စာမှာပါရှိပေမယ့်ပုံမှန်135မှာပြဋ္ဌာန်းထားတာဟာပြည်သူနဲ့မြို့သားလွှတ်တော်ဥပဒေကြမ်းကော်မတီနှစ်ရက်ပေါင်းထားတဲ့ဥပဒေကြမ်းပူပေါင်းကော်မတီကိုသာဖွဲ့ရမှာဖြစ်ပြီးလေးလာစစ်ဆေးရေးပူပေါင်းကော်မတီကိုဖွဲ့ရမှာမဟုတ်ဘူးလို့လည်းဦးတောင်ရင်ကထောက်ပြဆွေးနွေးခဲ့ပါတယ်ပြည်သူ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကြောင်းကုန်းမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးသိန်းထွန်းတင်သွင်းတဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်261ကိုပြင်ဆင်ရင်းနဲ့ပတ်သက်ပြီးလက်ရှိမှာဥပဒေမူကြမ်းစစ်စစ်လေးလာရေးပူးပေါင်းကော်မတီရဲ့အစည်းအဝေးခန်းစာကိုလွှတ်တော်ကိုယ်စားလှယ်များကဆွေးနွေးနေကြတာလည်းဖြစ်ပါတယ်